အမေကျွန်တော်တည်တော့မယ်ဆိုတော့ညီပါတာနှစ်ညဆက်လိုက်တော့ကြားတယ်မနေ့နဲ့ဘူးအဲ့ဒီညီပါတာကိုကျွန်တော်လာသွားတယ်မှာချောင်းကြည့်တယ်ခါကိုကြီးကြောက်ဖြစ်တယ်ခြေတော့ကနေအသားတွေပုတ်ကြောက်ရင်မှအယိုးတွေပေါ်လာတယ်ဟာတကယ်ပဲကြောက်ကြရတယ်ခြေကပုတ်သွပုတ်သွတော့လူသေးပုတ်သွတာထက်ပုတ်သေးအဲ့ဒီအနာကဘယ်လိုရောက်လဲဆိုတော့ပထမပိုင်းကကျွန်တော်ဆူတောင်းဖို့ရထက်ကျွန်တော်မသိတယ်အဲ့ဒါလည်းကျွန်တော်ကြံကြောက်ကြွကြွအေးကြီးကြီးတလုံးကိုကျွန်တော်သူချေတော့ကျွန်တော်ချီပြီးတော့ဆက်ပေးပေါ်တော့တင်းလာစေးခံတော့ပေါ့လေဟာတကယ်စေးရောမရလိုက်ရတကယ်စေးရောမရကြံကြောက်အေးကိုဖွင့်ချလိုက်ခါမှာစေးရောစေးကပေါ်တာကလည်းထွက်ပြေးသွားတယ်နှစ်ခေါက်ပြေးထွက်သွားအဲ့ဒီလူကြီးအနတ်ပဲလောက်ပေါ်တယ်ဆိုတော့ပုတ်စုံတာလဲဆိုတော့သူချေတော့ပဲလောက်ပုတ်စုံတယ်ဆိုတော့အဲ့ဒီစေးကရှိတဲ့ပေါ်တာကလည်းထွက်သွားတယ်ဒါကြောင့်ဆရာမပြောင်းကြတယ်အဲ့ဆရာမပြောင်းကြတဲ့ခါမှာနှစ်ခေါက်လေးကိုပိတ်ပြီးမှချေတော့လို့ကြည့်တယ်အကျော်ရဲ့တခြားကြီးဆွဲတော့အကျော်ကတော့ကောင်းနေတယ်ဆရာတဲ့ဒါပေမဲ့အသားတွေကမရှိတော့ဘူးအယူတွေပေါ်နေပြီဆိုတော့ဒါကတော့တော်တော်လေးလွန်ပြီဆရာအဲ့ဒါကြောင့်လူနာဆောက်ပြောက်သွားတယ်ကျွန်တော်လည်းမကြည့်ရဘူးအဲ့ဒီအနာအဲ့နဲ့ပုတ်တယ်ပုတ်တယ်ဆိုတော့အဲ့ဒီဆရာကအဲ့ဒီညက်တဲ့အကျော်လေးကိုကြပဲစတက်ရှင်လုပ်တဲ့အခါလူနာဆောက်ကကြည့်နေလူနာဆောက်ကတင့်ပြတာဟာလူနာကမတရားလူနာဆောက်ကတင့်ဖြစ်တယ်ဗျလူနာဆောက်ကသာသာတခါပြတ်ထွေးနေမှာဒီမှာရတဲ့ကလည်းပြတယ်ပြန်မှာရခိုင်ပြန်မှာစီးရပြန်တယ်လူနာဆောက်နောက်တစ်ယောက်ကတော့ထပ်ခေါ်လာတယ်ဒီလိုတိုက်ပဲဆရာဘကရှင်းရှင်းရှင်းပြီးတော့ပြီးလိုက်တယ်မှာအဲ့လိုကဆရာလေးနှလုံးတွေတုတ်လာပြီးတော့မှအသက်ရွှေချလာကြက်လာတယ်တဲ့ကလည်းအမေကပြလူနာဆောက်မရှိဘူးကျွန်တော်ပဲပြဆောက်လာဟာကျွန်တော်ကလည်းမကြည့်ရပါဘူးဒီအနာလေးကတနာပြီးမှခေါ်လာပါတယ်ဆိုတော့ကျွန်တော်ဒုက္ခဖြစ်နေပြီဆိုပါဆရာကဒေချာလေးပတ်စီးနေမှာကျွန်တော်ရဲ့တန်တနာပဲခေါ်တာကျွန်တော်ဆုခံရတယ်။မြင်သွားတဲ့ဒီလောက်ပုတ်စုံနာတဲ့လူနာမဒီသာသနာဝင်တော့ခေါ်လာတာမိမဲ့လို့သဘောလေ။ကျွန်တော်ကဒါလို့သူရဲ့ခြေကောက်ပါကြောင့်သူမသိဘူးလား။ကုသကကျွန်တော်ခေါ်လာတာ။အာကျေးဇူးပြုရကျွန်တော်ဒီနေ့တည့်ရက်တဲခုပဲပြေးပါ။အာမျက်နှာပြက်။အဲ့ဒါသူ့အတွက်အလူခံကွာ။အဲ့ဒီဒီလူဒီနာပဲတော့ကျွန်တော်ပြောရအောင်ဒီလိုအရာဒုက္ခရောက်လာပြီခြေတော်ကအသားနဲ့ပေါ်ကြတော့တိမတဖြစ်လို့ဒီအဲဒါကြောင့်မလို့နော်တိလူမတဖြစ်နေတဲ့ခါကအလှငယ်လေးကိုပြီးပြီးတော့ကကိုယ်ကိုရပြတော့ဆရာရှိပြီးလူပါပြီးလူကြပါလို့ဆိုတော့ခံပေးတယ်ဒီမှာကျွန်တော်လည်းမဆန်မရှိဘူးအဲ့ဒါနဲ့ဒီလူကြီးအလှခံပေးတယ်မြန်မြန်တိပါစေဒီလူကြီးကတည်တည်နဲ့ကြာလာပြီအရာဆိုးတဲ့လူပြရတယ်ခါအရာဆိုးတဲ့လူကမြန်အလှခံတော့ကိုယ်တမနေနဲ့เสียသိခါကြအလုံးနေမသေးဘူးမျက်နှာပြည့်တယ်ပြန်မျက်နှာပြည့်ပြန်ရတယ်နော်သူ့ရဲ့အသက်ဝိညာဉ်ကိုချမ်းသာရဖို့အတွက်ညှော်မှန်းပြီးတော့မှကုသဖို့ရဆေးရောမှလည်းမျက်နှာမရဘူးဒါသာသနာဝိညာဉ်မှလည်းမျက်နှာမရအဆုခံရတယ်အလုခံမရတော့ကမှလည်းမျက်နှာပြည့်ရပြန်လာရတယ်ဖြစ်တော့ဘာပေါ်လာစေတော့ကလည်းကြံကြအိမ်ကိုထုတ်ပြီးတော့မှဆက်သေးဘောတည်နာပြန်လာရဆက်ကလေးမရှိဘူးစပယ်တဲ့တင်ရမှာရင်ကောင်းတယ်နောက်မှလိုက်လာတယ်မသိကြရင်ရင်ကောင်းတယ်လိုက်လာဒါတကယ်ဖြစ်တယ်ဒါတကယ်ဖြစ်တယ်တော့ရင်ကောင်းတယ်လိုက်လာတကယ်ပုတ်သွားတယ်လူတွေအပုတ်မခံလို့ကျွန်တော်ကျွတ်ကျွတ်အိတ်နဲ့ထုတ်လာတေးချာထုတ်လာအေးတရားသူ့ရဲ့ပဲချတယ်ကဲဦးလေးရေခင်ဗျားတော့ဆရာောင်းရယ်လက်မခံတော့ဘူးကုသရင်လည်းနောက်ကြပြီးတယ်အယိုးကလိုက်ပါပြီဒီအနာယောဂါကအယိုးပါလိုက်ပါပြီဖြိုက်လဲဖိပါလဲမဖြိုက်လဲဖိပါပဲဆိုတော့ပြတ်ခေါ်သွားလဲဆိုတော့ခေါ်ပါခင်ဗျားဆရာကပြောတယ်ဖြိုက်တဲ့တင်မာလဲမဖြိုက်တဲ့တင်ပါလဲခင်ဗျားအယူနဲ့မှဆွဲလိုက်ပြီးဆရာပြောလိုက်ပါပဲကျွန်တော်ပြခေါ်လာတာမင်းနဲ့ဘာမှညှော်လို့ကြောင်ဖြစ်လို့ဖျားလည်းရှိတော့တယ်ကျွန်တော်ပြောလိုက်ပါသူမြေကြီးကြက်မင်းကအလှူဝင်ခါပေးနေသူများလည်းအဲ့ဒီတော့ပြမြင်တာသိပါစေနဲ့မင်းပါအပြည့်လည်းရှိတယ်လေကျွန်တော်မြင်တာကျွန်တော်အပြည့်ကြီးပါတယ်ဆရာတဲ့ကျွန်တော်မိမကိုကျွန်တော်ပြင်မာတယ်ကျွန်တော်အသေးတော့ကျွန်တော်ပြင်မာတယ်ကျွန်တော်သားချင်းကျွန်တော်ပြင်မာတယ်ကျွန်တော်ဖျားကိုကျွန်တော်ပြင်မာတယ်ကျွန်တော်တင်တင်ပါတယ်ဆရာကျွန်တော်ပြကြည့်ပါဆိုငိုးတယ်အဲ့ဒါကဲမြအပြစ်ကိုဝန်ချပြီးတော့မှဖျားရှင်တောင်းပါအဲ့ဒါသူချတောင်းပါခါစွတ်တောင်းပြီးစွတ်တောင်းပြီးပြီးတဲ့အချိန်ကတည်းကတည်းဆိုင်မနေ့ကဆိုသူချေတော့ရဲ့အနာကထပြီးတော့မှမကျေတာတော့ဘယ်တော့အဲ့ကတညဆိုရင်နှစ်လက်နှလုံးအနာကနေကျေတာတညကိုလက်နှလုံးတညကိုလက်နှလုံးတညကိုလက်နှလုံးဆိုရင်တော့ဆယ်ညဆိုရင်တော့ဆယ်လက်မှာအကုန်လုံးနော်တညကိုလက်နှလုံးပို့ရတာအဲ့ဒီတညကျော်ပြည့်ဝချတော့အောင်ဆွတ်တော့တဲ့အချိန်ကစားတယ်တညချင်းနေသူ့ရဲ့အနာရောကရပ်ဟာဒါနမိတ်လက်ခဏဒါပြောက်ကင်းနေအနာရောကလက်ခဏပဲ
ဆက်စွတ်တော့ပါဆက်စွတ်တော့ရင်လည်းသူအနာကနေတဖြည်းဖြည်းချက်တဖြည်းဖြည်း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 ချက်တော့ရေတွင်းနဲ့ဆားနဲ့ဆေးရေတွင်းနဲ့ဆားနဲ့ဆေးပဲပါဆဲမရှိဘူးဒါနဲ့စွတ်တော့ရင်လည်းအတဖြည်းဖြည်းတဖြည်းဖြည်းတော့တလတ်ကြတဲ့ခါမှာလုံးဝချက်အဲ့တလကြကြော်လာတဲ့ခါမှာအသားတွေတက်လာတယ်နော်အယူကြတဲ့အသားတွေကထွက်လာတယ်တော့မှယနေ့ကြည့်ရအောင်ကျွန်တော်အသိတော်လည်းမသိပါဘူးခါလေးရရှာရှိကောင်းတယ်